မင်္ဂလာပါရှင်ကျမကတော့ကြော်အင်ဂျရာပါ Miss Global Myanmar 2026ဖြစ်မြန်မာနိုင်ငံကိုစားပြုခွင့်ရတဲ့အတွက်အရန်ဂုဏ်ယူမိပါတယ်ကျမတက်က19နှစ်ရှိပါပြီတရုတ်ဆောင်ရဲ့မော်ဒယ်တယောက်အဖြစ်လုပ်ကိုင်နေပြီးလူတွေနဲ့ဆက်သွယ်ရတာကိုပြောချင်တဲ့အကြောင်းအရာတွေကိုဇလန်းတွေနဲ့ဖော်ပြရတာကိုအရန်နှစ်သက်ပါတယ်ဒီလုပ်တွေကနေကျမတင်ယူခဲ့ရတာတခုကတော့ကိုယ့်ရဲ့အတန်မှာတန်ဖိုးရှိရဆိုတာပါဒါကြောင့်ဒီနေ့မှာတော့ကျမရဲ့အတန်ကိုယ့်အတွက်တည်းမဟုတ်ပဲကိုယ့်ပတ်ဝန်းကျင်နဲ့အထူးသဖြင့်လူငယ်တွေအတွက်အပြောင်းအလဲကောင်းတွေဖန်တီးပေးနိုင်ဖို့အသုံးချခြင်းပါတယ်ကျမရဲ့ advocacy ကတော့ educate to empower ပါမြန်မာနိုင်ငံမှာအိမ်မက်ကြီးမမတွေရှိရဲ့လူငယ်တွေအများကြီးရှိပါတယ်အရေးချင်းတွေအလားအလာတွေအများကြီးရှိပေမဲ့သူတို့ရဲ့အိမ်မက်တွေကိုအကောင့်ထဲဖော်ဖို့လိုအပ်ပါတယ်ပညာရေးနဲ့အခွင့်အလမ်းမရရှိသေးတဲ့သူတွေလည်းအများကြီးရှိပါတယ်ကျမယုံကြည်တာကတော့ပညာရေးကလူတစ်ယောက်ရဲ့ဘဝကိုပြောင်းလဲပေးနိုင်ပါတယ်။ပညာရေးကကိုယ်ယုံကြည်မှုရှိလာစေရဲ့အသိပညာရဲ့အခွင့်အလမ်းတွေကိုလည်းဖန်တီးပေးရဲ့ပြီးတော့ပုံမကောင်းမှုနဲ့အနာဂတ်တွေကိုလည်းလမ်းဖွင့်ပေးပါတယ်။ဒါကြောင့်ကျမ Miss Global ကိုရွေးချယ်ခဲ့ရလေအလှပတစ်ခုတည်းပြသဖို့မဟုတ်ပါဘူး။ Miss Global ကအမျိုးသမီးတစ်ယောက်ရဲ့အလှပအပြင် character, confidence နဲ့ purpose ကိုပါတန်ဖိုးထားတဲ့ platform တစ်ခုပဲကျမယုံကြည်ပါတယ်။ဒီ platform ကနေတဆင့်ကျမရဲ့ Educate to Empower project ကိုပုံမကျယ်ပြအောင်မျှဝေခြင်းပါတယ်အထူးသဖြင့်မြန်မာနိုင်ငံရဲ့လူငယ်တွေရဲ့အတန်ကိုကဘာကပိုပြီးကြားလာအောင်လှုပ်ဆောင်ခြင်းပါတယ်ကျမရဲ့အိမ်မက်ဆိုတာက travel တစ်ခုရရှိဖို့အတွက်မဟုတ်ပါဘူးမြန်မာနိုင်ငံမှာရှိရဲ့လူငယ်တွေအတွက်အားထားရတဲ့ဆန္ဒတစ်ယောက်ဖြစ်ခြင်းပါတယ်ကျမကိုကျမယုံကြည်ရဲ့စူးစမ်းမယ်ကိုရရှိလာတဲ့အခွင့်အရေးတွေကိုလည်းအခြားသူတွေကိုမျှဝေပေးမယ်ဆိုရင်ကိုအိမ်မက်မက်တဲ့အရာတွေကိုလည်းအကောင့်ထဲဖော်နိုင်မယ်ဆိုတာသက်သေပြချင်ပါတယ်။ကျမရဲ့ vision ကိုလည်းကျမယုံကြည်ပါတယ်။ပြီးတော့အဲ့ဒီ vision ကိုလည်းအကောင့်ထဲဖော်နိုင်မှုအတွက်အဆင်သင့်ဖြစ်နေပါတယ်ရှင်။ဒီလိုအဓိပ္ပာယ်ရှိရဲ့ခရီးတစ်ခုကိုရှောက်လန်းခွင့်ပေးတဲ့အတွက် Miss Global ကိုလည်းကျေးဇူးအများကြီးတင်ပါတယ်။တူတူပညာပေးကြမယ်။လူငယ်တွေကိုစွမ်းအားမြင့်ပေးကြမယ်။ပြီးတော့ဒီထက်ကောင်းမှုနဲ့အနာဂတ်ကိုတူတူဖန်တီးကြမယ် I am Jojo Angel. You are Miss Global Myanmar 2026. Thank you.